တော့တင်ဆက်ပြီးမှာကတော့ဒီလာမယ့် August လတရက်မှာဖွင့်လှစ်မဲ့၅ချိန်မြောက်ငွေကျပ်900ရန်အောက်မလေသိန်းစုဖွင့်ပွဲကစတင်ပြီးတော့အရန်ထီလက်မှတ်တွေကိုဖျက်သိမ်းလိုက်ပြီးဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်လာမယ့် August လတရက်မှာဖွင့်လှစ်မဲ့၅ချိန်မြောက်ငွေကျပ်900ရန်အောင်ပါလေသိန်းစုဖွင့်မဲ့မှာတော့အရန်ထီလက်မှတ်တွေမပါဝင်တော့ဘဲနဲ့ပင်ရင်းထီလက်မှတ်တွေကိုဒါဒီဟာကြီးပေါ့နော်ဒါဟာကြီးပဲစုတွေဒါဖွင့်လှစ်ပေးသွားမှာဖြစ်တယ်လို့သိရှိရတာဖြစ်ပါတယ်ရှင့်ဒီမှာဆိုရင်လေထီကန်စမ်းမဲ့ပြည်သူတွေကအရင်ကဆိုရင်အရန်ထီလက်မှတ်တွေကိုဝယ်ယူတဲ့အခါမှာထီလက်မှတ်အတုတွေနဲ့ထင်အရန်ထီလက်မှတ်တွေကိုပြည်သူတွေနေစိုးရိမ်မှုတွေရှိနေကြတဲ့အတွက်အခုလိုမျိုးဖျက်သိမ်းလိုက်ရပါဖျက်သိမ်းလိုက်ရတာဖြစ်တယ်လို့လည်းတာဝန်ရှိသူတွေဘက်ကနေပြောထားပါတယ်ဒါရီနဲ့ပတ်သက်ပြီးတော့လေပြည်ရင်းအခွန်များဦးစီးဌာနအောင်ပါလေသိန်းစုဌာနခွဲကညွှန်ကြားရမှုဦးကျော်တန့်လွင်ရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်အရန်ထီကတော့ပထမ၄ချိန်ထိရောင်းချခဲ့ပါတယ်ရောင်းချခဲ့တဲ့အခါမှာဒုတိယဒီအရန်ထီဒီဟိုအရန်ထီရဲ့သဘောဒီပထမဘက်စင်မှာရောင်းတယ်ပြီးတော့ဆက်ရောင်းမယ်ဒုတိယဘက်စင်ဆက်ရောင်းမယ်တတိယဘက်စင်ဆက်ရောင်းမယ်ဒီလိုဖြစ်လာတဲ့အခါမှာလူတွေကဒါဒီအတုဆိုတဲ့အတုဖြစ်မလားဆိုတဲ့တန်တရားတွေကလည်းများလာပါတယ်အများလာတဲ့အခါမှာဟိုဒီဟောနော်ထိုးရတဲ့လူတွေအနေနဲ့ဒီကဆန်းတဲ့လူတွေအနေနဲ့ကဘာဖြစ်လာလဲဆိုတော့ဒီလိုမျိုးဟောနော်အတုတွေများဖြစ်နေမလားဆိုတော့တန်ရရစင်ဝင်လာတဲ့အခါမှာဟိုဟောနော်အချားပေါ့နော်အချားသူတို့ဘက်မှာထေအောင်ထင်မာတွေလည်းဖြစ်လာတယ်ပြည်သူတွေအနေနဲ့အရင်ဆိုရင်တော့အရန်ထီလက်မှတ်ဝယ်ယူတဲ့ကန်ဆန်းတဲ့အခါမှာယုံကြည်မှုနှဲပါခဲ့ပြီးတော့အခုလကစတင်ပြီးတော့ထီကန်ဆန်းရင်ပင်ရင်ထီလက်မှတ်ပေါ်မှာအကြိမ်ရေအတွက်နဲ့ပေါ့နော်ဒါထီဖွင့်မဲ့နေ့ကိုတခါတည်းထီလက်မှတ်ပေါ်မှာပါရှိတဲ့အတွက်ထီကန်ဆန်းတဲ့ပြည်သူတွေအတွက်ကတော့အရန်ထီလက်မှတ်ဖျက်သိမ်းလိုက်တာဟာဒီဖျက်သိမ်းလိုက်တာဟာပေါ့နော်အဆင်ပြေမှုရှိရလို့လည်းပြောကြားထားမှုတွေကရှိပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းထီကန်ဆန်းသူပြည်သူတို့ဦးရဲ့ပြောကြားမှုတွေကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်ရှင်။ထိုးထိုးတော့တော်တော်လေးရှင်းသွားပြီထိုးလို့လည်းကောင်းတယ်ပြီးတော့ပေါ့ရှင်မှာတိုက်တဲ့အခါလဲအနှုတ်ဆက်ပါတယ်အဆုတ်ထွေးမရှိတော့ဘူးအခုကတော့အရန်ထင်မပါတော့ဘူးဆိုထိုးတဲ့ချိန်မှာလဲတော်တော်လေးကျေနပ်ဆရာကောင်းပါတယ်အရန်ထင်လက်မှတ်တွေအခုလိုမျိုးဖြတ်သိမ်းလိုက်တဲ့အတွက်လဲထီရောင်းချတဲ့ထီကိုယ်စလဲတွေဘက်ကလည်းရောင်းအားအခြေအနေတွေမကျဘဲနဲ့ဆက်လက်ရောင်းသွားပြီးတော့ပုံမှန်အတိုင်းပဲရောင်းအားအခြေအနေတွေရှိနေတယ်လို့ပြောကြားထားခဲ့ပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့လည်းထီကိုယ်စလဲတူရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင့်ရောင်းအားကောင်းပါတယ်သူကရန်ထီမပါတဲ့အတွက်သူကအက်ခရာရောအကုန်လုံးရှုပ်ရှုပ်ရှက်ရှက်မရှိတော့ဘူးပေါ့နော်ဒါပြောလို့ဆိုအကျဉ်းကြီးတွေအကုန်ပါတယ်အဲထီဖုံးမရဲ့ပါရဲ့ဆိုတော့အကုန်လုံးအဆင်ပြေသွားတာပေါ့ရင်တော့ဆိုရှုပ်ရှက်ခတ်ပြီးဒါအတုတွေရောဘာတွေရောရှုပ်ရှက်ခတ်နာပဲလေအခုကျတော့အကုန်လုံးကြိုက်တာပေါ့ဒါရှင်းရှင်းလင်းလင်းဖြစ်သွားတာလေဟုတ်ကဲ့ပါဒီမှာဆိုရင်လည်းလာမယ့်ဩဂုတ်လတရနေ့မှာဖွင့်လှစ်မဲ့ငွေကျပ်900တန်းအောင်ပါလေထီဖွင့်ပွဲမှာတော့9ချိန်မြောက်ဖြစ်တယ်ဆိုပြီးတော့ထီကန်ဆန်းနဲ့ပြည်သူတွေတည်ထားနိုင်အောင်လို့လည်းတင်ဆက်လိုက်ပါတယ်ရှင်ဟုတ်ကဲ့ပါဒါကတော့ထီကန်ဆန်းနဲ့ပြည်သူတွေအနေနဲ့ပေါ့နော်လာမယ့်ဩဂုတ်လတရနေ့ကစပြီးတော့ဖွင့်လှစ်မဲ့အောင်ပါလေသိန်းစုဖွင့်ပွဲမှာဒါအရန်ထီလက်မှတ်တွေကိုဖျက်သိမ်းလိုက်တယ်ဆိုတော့ဒါပြည်သူတွေအနေနဲ့ကလည်းဒါနဲ့ပတ်သက်ပြီးတော့ဒီပင်းရင်ထီလက်မှတ်ပေါ်မှာပဲအကျဉ်းရေအတွက်ပြီးတော့ထီဖွင့်မဲ့နေ့ပါပါတပါးလေးပေါ့နော်ဒီထီလက်မှတ်ပေါ်မှာပါတဲ့အတွက်ထီကန်ဆန်းနဲ့ပြည်သူတွေအတွက်ကတော့သူတို့အနေနဲ့အဆင်ပြေမှုတွေရှိရဲ့လို့ဒါပြောကြားထားရတယ်